mingla nya che ma shin ne pi lo mo le wat ta ne sa la pi da hnyun cha mu si thana ma 2020 pye ne september la 30 yan ni nya 8 na ai chain thop pye ne mo le wat ta ta ne mya ko tin pya ba ma shin di ka ne nya ne 6 na kwe chain dai thwa ya shi ga de a myin so mu chain mya ga do ne pi lo ma 32 degree centigrade 60 degree fahrenheit yan go myo ma 25 degree centigrade 84 degree fahrenheit ne မန္တလေးမြို့မှာ35ဒီဂရီစင်တီဂရိတ်65ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြောင့်မှဖန်ရရှိရဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတည်ရင်တင့်တမာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကလည်းတပိလုံးလုံးမှာတည်ရင်တင့်တမာတိမ်ထူထပ်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတည်ရင်တင့်တမာတိမ်ထူထပ်နေပါတယ်။ကပလီပင်လယ်ပြင်နဲ့ကျမင်္ဂလာပင်လယ်တို့မှာမုတ်တုံလေးအတင်းတင်းရှိနေပါတယ်။မြန်မာပင်လယ်ပြင်မှာမြန်မာကင်မရာတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတက်ခါတရံမိုးသက်လေပြင်များကြာရောက်ပြီးလှိုင်းတင်းတမလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်ကြစဉ်ရေပြင်းပြင်းပြင်းလေးဟာတနအယုံမိုင်30မှ35မိုင်ထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြန်မာမြန်မာကင်မရာတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ဝေမှ9ဝေကန်ရှိနိုင်ပါတယ်။နက်ပြတ်မိုးတဲ့စဉ်ထိခန့်မှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကွက်ကြ။စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီး။ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကျကျ။ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်မန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာနေရာစိတ်စိတ်နဲ့ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရော်ရီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနဲ့ပြားမိုးထစ်ချုံရွာပြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာဝက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့နေတဝိုင်းအတွက်မနက်ဖြန်မိုးလေချင်အထင်မိုးလေဝသအခြေအနေခက်မှန်းချက်မှာနေရာဝက်ကြမိုးထစ်ချုံရွာပါမယ်။အနိုင်ဆုံးမှုချိန်မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေတဝိုင်းအတွက်မနက်ဖြန်မိုးလေချင်အထင်မိုးလေဝသအခြေအနေခက်မှန်းချက်မှာမိုးထစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်။အနိုင်ဆုံးမှုချိန်မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတဝိုင်းအတွက်မနက်ဖြန်မိုးလေချင်အထိမိုးလေဝသအခြေအနေခက်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အနိုင်ဆုံးမှုချိန်မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခက်မှန်းချက်အနေနဲ့ကတော့မြဝကျုံမဒေသများမှာထစ်ချုံမြင့်ချင်နေများဆက်လက်ဖြစ်ပေါ်နေပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဒီကနေ့မြန်မာစံတော်ချိန်တနအိခွဲချိန်တိုင်းထွားချက်များအရဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းနဲ့ယင်းနယ်ဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်အော်အနောက်လယ်ပိုင်းတို့မှာနောက်48နာရီအတွင်းလေပြင်းရဲရေဝင်တစ်ခုဖြစ်ပေါ်နိုင်တယ်လို့ခန့်မှန်းရပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။